ကျင်နာရင်မှာပြုတ်မင်းပေးတဲ့အညို့ကောင်းကင်မှာတာတဲ့လအသင်ကညာပူလို့ကြွကျင်နာရင်မာပြိုမင်းပေးတဲ့အညူတော်လေးကောင်းလာစိတ်ဝင်စားသွားပြီမရှိမယ်ကြည့်မယ်ကျင်နာရင်မာပြိုမင်းပေးတဲ့အညူကောင်းကင်မှာတာတဲ့လအသင်ကညာပူလို့ကြွတိမ်ပြပြကဘလူးချစ်တွေရင်မာစူကိုကြိုက်တယ်ပြည်ခရလေးကအရန်နှုတ်ဖက်လောင်းအောင်ကြည့်ကောင်းကင်မှာတာတဲ့လားအတင်ကညာပို့လို့ကြွတိမ်ပြပြဘလူအချစ်တွေရင်မာစူထွက်နေဟာတရားလေးပုံမှန်အကယ်၍မင်းနဲ့အမတ်တမဲ့လမ်းမှာစုံပစ်ခဲ့ရင်အရင်ဆုံးလက်ပြနှုတ်ဆက်ထွက်သွားသူကငါပဲဖြစ်ပြရစေချစ်ရန်တီမိုက်လေဒါလေးကိုအလွတ်ကြထားမယ်အလွတ်ကြထားမယ်အကယ်၍မင်းနဲ့အမတ်တမဲ့လမ်းမှာစုံပစ်ခဲ့ရင်အရင်ဆုံးလက်ပြနှုတ်ဆက်ထပ်သွားသူကငါပဲဖြစ်ပြရစေအချစ်ရဲ့ဒီမှာကောင်းများရှုံးဟင်မိုက်တယ်အဲမှာလက်ပြနှုတ်ဆက်မနေနဲ့ကြားရတယ်ဒီမှာရှင်းဝဲထောက်ရောက်သွားဆင်းတခါလေဟင်မဟုတ်ဘူးလေမဟုတ်ဘူးလေ